سوي بيضا عليه هو وين ما سمو جانسي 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 ما سمو ကျွန်တော်ဗုဒ္ဓဟူးရတာသက်သက်လို့ကြောင်းပါကျွန်တော်များအာပွဲတော်အတွက်အခုဆိုင်းဘုရားတင်တူထောင်လေးတင်နေတာပေါ့နော်အခုလာပြီးဒီမှာဘာသာပေါင်းစုံလာပြီးကုပေးတယ်ဒီမှာသူတို့ရှင်မုစလင်ဆိုအစ္စလာမ်ဘာသာကိုနေရာလာပြီးကုညီပေးတယ်ဗျာ ဟုတ်လားဗျာဘောနော်။ဒါလူမျိုးပေါင်းစုံမကြီးဘူး။ဟုတ်။နော်ဘုံလည်းပါသေးတယ်။ဒါကျွန်တော်ဗမာတွေလည်းပါတော့ဗော။